ဘာကသားများအဖွဲ့ချုပ်အနေနဲ့မန္တလေးတက္ကသိုလ်တပိတ်အပါဝင်းစာသင်နှင့်တိုးမြင့်လိုက်တဲ့အပေါ်ကံကတဲ့တပိတ်တွေကိုပြုလုပ်ခဲ့ပြီးနောက်ပညာရေးနဲ့ဆိုင်တဲ့ကိစ္စတွေကိုဆက်လက်တောင်းဆိုသွားမယ်လို့ပြောပါတယ်။ဒါအပြင်ငြိမ်းချမ်းရေးကိစ္စတွေအောင်မြင်မှုနဲ့2008အခြေခံဥပဒေပြင်ဆင်မှုကိစ္စတွေကိုလည်းတောင်းဆိုသွားမယ်လို့ပြောပါတယ်။တောင်းဆိုစီရတယ်ကျွန်တော်တို့ဒီဆက်လက်ကိုင်ဆွဲပြီးတော့မှကျွန်တော်တို့ထပ်ပြီးတော့မှကျွန်တော်တို့တောင်းဆိုသွားလို့ရှိတယ်။ခုနကနေပေအလိုက်ပညာရေးအလိုက်ဒီကဏ္ဍအလိုက်ကျွန်တော်တို့တောင်းဆိုသွားမယ်။ပြီးတော့ဒီတော့ငြိမ်းချမ်းရေးကဏ္ဍဆိုတာလေဒါအားလုံးကျွန်တော်တို့နိုင်ငံရေးနဲ့ကျွန်တော်ဒါဆက်သက်ပတ်သက်တယ်ကျွန်တော်ပညာရေးကဏ္ဍနဲ့ပတ်သက်တယ်ဒီ university ဖြစ်နေတော့ကျွန်တော်တို့ကဟိုဒီပညာရေးသုံးစိတ်တွေပါတယ်ဆိုတော့လေကျွန်တော်တို့ဟိုလုံးလုံးလောက်လောက်မရအောင်အဲ university မှာရောက်သွားတယ်ရောက်သွားတဲ့ကဏ္ဍမျိုးကဒါ university ချုပ်ငြိမ်းမှုပါဒီလေကျွန်တော်တို့ဒီအဓိကကြားတယ်ပြီးတော့နောက်ရှိအခြေခံမှုတွေပဲဒီကိုဖြတ်သိမ်းကဏ္ဍလေကျွန်တော်အဓိကကြားတယ်ဘာသာများအဖွဲ့ချုပ်အနေနဲ့မက်စလာအကောင့်တီပညာသင်နဲ့တိုးမြင့်လိုက်တဲ့အပေါ်မှာလည်းပြင်းပြင်းထန်ထန်ကန့်ကွက်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။လက်ရှိမှာစာမွေးချိန်တွေကိုမူလအတိုင်းပြန်လည်သတ်မှတ်ခဲ့ပြီးနောက်ကန့်ကွက်တောင်းဆိုခဲ့တဲ့ចောင်းသူចောင်းသားတွေကိုအေးမြူဖို့လည်းတောင်းဆိုနေတာပါ။ထုတ်ရှားတဲ့အချိန်မှာကျွန်တော်တို့ကောလိပ်ចောင်းသားသမဂ္ဂတွေကိုဒီလှုပ်ရှားမှုမှာပါတဲ့ចောင်းသားចောင်းသူတွေကိုရောအဲចောင်းကចောင်းတွေရပဲဖြစ်ဖြစ်ဆရာဆရာမတွေရပဲဖြစ်ဖြစ်စေတနာရှိလို့စေတနာနဲ့တားတာလည်းရှိသလိုရည်ရွယ်ချက်ရှိရှိနဲ့တားမြစ်တာလည်းရှိကြတယ်အဲ့အတိုင်းမင်းနဲ့နေရာမှာတချို့ဆိုလို့ရှိရင်ကျွန်တော်တို့မှပညာဆက်လက်သင်ယူခွင့်ကောလိပ်မှာလက်လက်သင်ပြီးလို့ရှိရင် BE ပါတယ်တော်တဲ့သူ BE ပါဆိုတာအဲ့မှာသူတို့ဒီလိုမျိုးလှုပ်ရှားမှုတွေမှာပါလို့ရှိရင်ပညာဆက်လက်သင်ယူခွင့်မရတော့ဘူးလို့ပြောလို့ရှိရင်အိမ်မျိုးကိုအကြောင်းကြားတယ်သူတို့မင်းတို့စာသင်ယူခြင်းပြတ်လို့ရှိရင်ဘာဖြစ်မယ်ညာဖြစ်မယ်အဲ့လိုမျိုးအကြောင်းပြချက်နဲ့ကလေးတွေကိုအကြောင်းအောင်ချောင်းတယ်ဒီလှုပ်ရှားမှုမျိုးမှာပါဝင်လာမှုမရှိအောင်လုပ်တယ်လက်ရှိမှာတော့ပညာသင်နဲ့တိုးမြင့်လိုက်တဲ့အပေါ်ဆန္ဒထုတ်ပေါ်ရာမှာပါဝင်ခဲ့တဲ့ကျောင်းသားနှစ်ဦးနဲ့ကျောင်းသူတူကိုငိမ့်စုစီဥပဒေပုံမှာ19နဲ့တရားစွဲဆိုထားတာလည်းဖြစ်ပါတယ်ခင်ဗျာ